ပြန်ကြည့်မယ်ဆိုလဲအကိုင်းနတ်တလီယာဒီကီရောကကျတော့တော့စီယူဆွန်ဘက်ကပြန်ပြီးတော့ဘန်ထားမျိုးတွေ့ရပါတယ်။ဟုတ်တယ်ဆိုတော့ဒီကီဘာလေးဘန်လစ်မှာတော့ထည့်လာတယ်။ဆိုတော့ဒါကလည်းကမ်ဘောဒီးယားတင်းဖြစ်နေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီ playing style နေသူတို့ကစားတဲ့ပုံစံတွေကတော့ကျွန်တော်တို့နည်းနည်းလေးဒါဘယ်လိုပြောမြန်မာချင်းချင်းတက်ဆိုင်တော့နည်းနည်းတော့ဒီစဉ်းစားရတဲ့ပုံမှာတော့နည်းနည်းဒါ traffic ကတော့နည်းနည်းအဆင်ပြေပါမလားပေါ့နော်။ဒါပေမဲ့လောလောဆယ်မှာတော့သူတို့ခေါင်းခေါင်းရတာတယ်။ဒါပေမဲ့ဒီတစ်ခါမှလည်းတော့ပြန်ပြီးချင်းမယ်ဆိုရင်တော့မြန်မာအသင်းအနေနဲ့တော့ ban ball နဲ့ပဲ drop back ပြီးတော့ဒါနော်ထပ်ပြီးတော့ဒါ hero နှစ်ကောင်ထုတ်ထားတယ်ဗျ။ဟုတ်တယ်။ ban ball နဲ့ pocket တို့ဆိုတော့ ban ball channel တစ်ခုကတော့သူလေးတစ်ကောင်နဲ့တွေ့ရှိတပေါက်နေနော်။တကယ်ကိုဒီ objective တွေကိုဦးစားပေးပြီးတော့ live ပြီးတော့ယူလို့ရမယ် hero တစ်ကောင်လည်းဖြစ်တယ်ဗျ။ဒါတစ်ဖက်ပြန်ကြည့်မယ်ဆိုရင်တော့စီယူဆွန်ဘက်ကအစ်မာရီတာရီပါပြန်ပစ်သွားပြီ။တေချာတကူကတော့ no off lane မှာပြန်ပြီးတော့သူထိန်းချောင်းပြီးဆော့မဲ့အနေထားမှာတော့ရှိတယ်။ဒါပေမဲ့အစ်မာရီတာဆိုတာဂျန်ဂလာဝင်းဆော့လို့လည်းရရတယ်တော့ကနောက်ထပ်တော့ပူဆိုင်ကင်းနဲ့ကျော်လေးဂျူလီယန်တွေပါထပ်ထွက်သွားပြီဗျ။ဟုတ်တယ်။ကျွန်တော်ဂျူလီယန်ကမင်းမာလဲကျွန်တော်တို့ဒါမင်းမေးပုံစံမျိုးနဲ့ကစားလို့လည်းရတယ်။ဆိုတော့အစ်မာရီတာလည်းဆွနာပြောသလိုပေါ့ HP ကလည်းဒါမှမဟုတ်လေဂျန်ဂလာတွေပါထားဆော့နေကြတာမျိုးလေးတွေနောက်ပိုင်းမှာရှိလာတယ်ဆိုတော့တစ်ချက်တော့ကြည့်ရမယ်။ကျွန်တော်တို့ဒါတစ်ဖက်မှာတော့ Phoenix အနေနဲ့ကျွန်တော်မြန်မာအသင်းအနေနဲ့ပေါ့နော်။ဒါဂျူနိုသူ့ရဲ့ကျွန်တော်တို့ test pick ကိုထက်ကြည့်ရမယ်ဆိုလွတ်နေတဲ့ကျွန်တော် hero ထဲမှာဆိုရင်ကျွန်တော်တို့ဒါ max man ထဲမှာတော့ beatrix တွေပါရတော့ကြံနေသေးတယ်ဗျ။နော် beatrix ကတော့ကျွန်တော်လက်ရှိမှာအရင်ကြီးကျွန်တော်တရားသုံးလို့ကောင်းတဲ့ max man တစ်ကောင်ဆိုရင်လည်းမမားဘူးပေါ့နော်။ဆိုတော့ဒီဘက်ကလေဒီတို့နောက်ဆုံး second pick တစ်ခုရထားရတော့ကြိုတွေးလိုက်တာဗျာဒီလားဒီကီဘန်းထားဗျာကျွန်တော်အခုချိန်မှာ athlete ထုတ်ပြီးတော့ဒီကီတွေပါပြန်ပြီးတော့ဘန်းလို့ရတယ် finish ဘက်ကဒါကိုသူကြိုတွေးထားတာတခုပါတကယ်ကိုတော့အနှစ်သာရပြောပါပြီဗျာဆိုတော့ဒီဘက်ကတော့ဒီချိန်မှာဘာထုတ်သွားမလဲတော့ 1-1 နေပါထုတ်တိုင်းတရှင်တင်းဖို့နော်အေးဘယ်ဥမရှင်းသွားသလိုပဲဒီ battery တွေပါထွက်သွားမလားမဟုတ်ဘူးဒီဘက်က PA7 ရဲ့ Xavier ကိုသူရွေးချယ်ပြီးအသုံးပြုထားတယ်ဗျာဟုတ်တယ်အဲ့တော့ Xavier ကတော့ကျွန်တော်တို့ဒီ battle မှာဆိုလို့ရှိရင်တော့တော်တော်လေးလေးမိုက်တယ်အားလုံးလည်းသိတယ်ဗောနော်သူရဲ့ hero nature အရာတော်တော်လေးကိုကျွန်တော်လက်ကင်းရောက်ရင်လည်းရောက်တယ်လို့သူရဲ့ spare တွေကကူတော်ရန်လေးအရင်မြန်နေဆိုရအတွက်ကြောင့်မို့လို့ပေါ့နော်ကဲအဲ့တော့နောက်ထပ်ကျွန်တော်တို့ဒါပြန်ပြီးတော့ချိန်ရမယ်ဆိုလို့ရှိရင်ဒါသူတို့တွေအနေနဲ့ကျွန်တော်တို့ဖမ်းရတော့ဟာ the smell a good boy team တော့စင်ကတက်အင်းမီပြီးတော့သူ့ဟုတ်တွေကလည်းတော်တော်လေးကိုလှုပ်လှုပ်လို့ရတယ်ဆိုအာလီကင်းကြီးကစပြီးတော့ဆွဲရင်ဆွဲနိုင်တော့ initiating လောက်ကရဲ့ခါမှလည်းအဆင်ပြေတယ်ဗျဆိုဘန်ထားတော့မိုက်သွားပြီဆိုတစ်ဖက်ပြန်ကြည့်မယ်ဆိုရင်လည်းကမ်ဘောဒီးယားစီယူဆွန်သူတို့တစ်ချက်ဘာပြန်ပိတ်မလဲဒီဘက်ကလေရိုမာနီယေလို့အမှတော့ထွက်ထားမျိုးတော့မရှိသေးဘူးဆိုတော့ကသူတို့เนี่ยနောက်ထပ်ပြီးတော့ဒီ magic ကတော့ no dp 7 jv ရထုတ်ပွားပြီးဆိုတော့ maxman အနေနဲ့ battery ကလွတ်နေသေးတယ်။ the bank လည်းရိုက်ဒါမှမဟုတ်နောက်ထပ်တကောင်အနေနဲ့ cloud လည်းရှိသေးတယ်ဗျာဒီလား။ဟုတ်တယ် battery cloud အဲ့လိုကောင်မျိုးတွေက maxman ရောက်သူ ban ခြင်း ban လို့ရသေးတယ်။တစ်ဖက်က zoom အနေနဲ့လည်းဆိုတော့ဒါကတော့သူတို့ရဲ့ကျွန်တော်တို့ဒါရွေးချယ်မှုပေါ်ကျွန်တော်ကြည့်ရမယ်ပေါ့နော်။ဒါလောလောဆယ်မှာတော့ကျွန်တော်တို့ဒီ maxman နဲ့မှာဆိုလို့ရှိရင်အရင်ကြီးကိုကျွန်တော်တို့အဲ့ဒီ hero တွေကအရင်သုံးများနေတဲ့အတွက်ကြောင့်မလို့သူ ban ခြင်းလည်းရသေးတယ်။သူတို့ roma တွေကပိတ်ချင်လဲကျွန်တော်ပိတ်လို့ရသေးတယ်ပေါ့နော်။ဒါထပ်ပြီးတော့ကြည့်ရမယ်။နောက်ဆုံး second အထိကိုပဲဆိုတော့Cooper are the best. Your team is banned. ဒါလေကျွန်တော်တို့စနတော့ပြောသလိုဒါမေတာရဲ့ maxman တကောင်ပါပဲเนาะပေါ်ပန်ကူပေါ်ဘန်ထားတဲ့အချိန်မှာတော့တစ်ဖက်ကကျွန်တော်တို့ရဲ့မြန်မာအသင်းကိုတော့เนาะဘာတွေထပ်ပြီးပိတ်သွားမလဲပေါ့เนาะသူတို့အနေနဲ့ဒီစာမေးရမှာကိုကျွန်တော်မြန်မာအသင်းဘာတွေပိတ်သွားမလဲ Your team is banned. ဟုတ်တယ်သူတို့အနေနဲ့ကြော်လေ UV stand တော်တော်လေးကိုတော့သုံးလို့အဆင်ပြေတယ်အက်သလက်တကောင်ကိုတော့ပြန်ပြီးတော့ဘန်ထားရပြလုံးဝပေးမကန်ဘူးပေးခိုင်းလိုက်မယ်ဆိုရင်လည်းတစ်ဖက်ကပြန်ပြီးတာတကီတွေဘာတွေကမရှိတော့ဘူးနောက်တစ်ထောင် N29 နဲ့ Framis တို့ဘာတွေသူတို့ကိုယ်တိုင်ဘန်ထားရဆိုတော့ကဘန်လစ်ချေတော့အက်သလက်နောက်ထပ်တကောင်ထပ်ပြီးတော့ထည့်လိုက်ရပြီဆိုတော့ဒီဘက်ကစီယူဆုံပြန်ကြည့်မယ်ဆိုရင်လေလွန်နေတဲ့ထက်ကမက်စမန်နောက်ထပ်တကောင်ပဲထပ်ပြီးတော့ပိတ်မလားဗောနော်မပိတ်ဘဲနဲ့ပိတ်လိုက်မယ်ဆိုရင်လေသူတို့နည်းနည်းရွေးချယ်စရာသူတို့ဘက်ကလေဒီ1-1ပါပြီးသားဆိုတော့ဗျာရှင်ပြီးတော့ရိုက်စရာရအဆင်ပြေတယ်ဟုတ်တယ်ဘာမှန်းသူတို့ဘန်းသွားမလဲဗောနော်အဲ့တော့သူတို့ရဲ့ less ban မှာတော့ကျွန်တော်စနတော့ပြောသလိုပဲเนาะဒီဘက်ကကျွန်တော်တို့မြန်မာအသင်းမယူရသေးတဲ့ကျွန်တော်တို့ hero တွေဘန်းမယ်ဆိုလို့ရှိရင်မက်စမန်နဲ့ကျွန်တော်ရောမာပဲရှိတော့မယ်ဗျာအဲ့ဒီနည်းเนาะ hero နှစ်ကောင်တွေကမှသူတို့ဘာကိုဦးစားပေးပြီးဘန်းသွားမလဲဆိုတော့မက်စမန်ကတော့စနပြောသလိုပေါ့ cloud victory အဲ့ဒီဟိုလေလွတ်နေသေးတယ်ချားတော်ဟီးရိုးတွေလည်းရှိပါတယ်ရှိတော့တော့ဟော cross လေးလို့မရဘူးတော်တော်လေးတော့ကျွန်တော်တို့မြန်မာအသင်းကိုလေးလာတာလေးလာတာလေနော် cross ဆိုတော့ကျွန်တော်တို့ Phoenix eSport အနေနဲ့တော်တော်လေးသုံးရတဲ့ကျွန်တော်တို့ဒါဟီးရိုးတကောင် your team ကတော့ကျွန်တော်တို့ဒါ Juno သူ့အနေနဲ့တော့နော်ပက်ဝါရာတော့ကျွန်တော် Beatrix ပါကျွန်တော်တို့ထင်တာလို့ပဲဒီ hero ကတော့တကယ်လဲသုံးလို့ကောင်းပါတယ်သူ့ရဲ့ sniper တွေ shotgun တွေ loss မှာတော့နည်းနည်း nerf တာရေဆိုပေမဲ့လည်းဒါအများကြီးကိုအသုံးဝင်နေသေးရဲ့ hero တကောင်ဗျအဲ့လိုနေသားမျိုးမှာတော့တကယ်သူတို့လေးလာထားတော့ဒီချက်မှာတကယ်ဆိုတော့တက်တည်ပြောက်ပါပဲဆိုတော့ Grow ရီပါရာစင်ပေတော်တော်လေးကျန်းတာဗျဟုတ်တယ်ဆိုတော့တိတ်ပြီးတော့ဘန်းထားရဲဆိုတော့တစ်ဖက်ပြန်ကြည့်မယ်ဆိုရင်လေသူတို့ရဲ့ dread တစ်ခုကဘလို့ထွက်သွားမလဲပေါ့နော်အာကတိတာရီပါကတိတာဒီ roam မယ်ဆိုရင်လေတော့အဆင်ပြေတာလေးရှိတယ်ကတိတာရီပါနဲ့ roam သွားမလားဒါမှမဟုတ်တခြားတစ်ခုအနေနဲ့ပါထုတ်သွားမလဲသူတို့ဂျန်ဂလာတော့အခုချိန်ဒီမှာထွက်ကားသေးဘူးဆိုတော့ဂျန်ဂလာနဲ့လင်းနေပါသွားမယ်ဆိုလည်းမဆိုးဘူးဗျဒီ Xavier ကြီးတို့တို့ဘက်ကဂျူနိုတို့ဘာလို့အိမ်လို့ရတယ်ဟုတ်တယ်အဲ့တော့ lens ဆိုရဲဒီလိုကကြတော့သူ mobility လည်းမြင့်နေအထူးအဆက်စင်တွေကပဲရွေးချယ်သွားဖို့စဉ်းစားနေတယ်ပြောတည်လားအဲ့တော့ဟိုလဲဆိုဟိုဘက်မှာကျွန်တော်တို့ဒါ max man ကိုကျွန်တော်တို့ဒါ
လိုက်ပြီးတော့ဖြေရှင်းလို့ကောင်းတဲ့ဒါဒီ road တစ်ခုပေါ့နော် assassin ဆိုတာသူတို့ဂျန်ဂီလာနေရာမှာတော့ကျွန်တော်ကြည့်မယ်ဆိုရင်တော့ဟာရဘူဇာနဲ့ထွက်လာပြီးတော့မှနောက်ထပ်ကျွန်တော်တို့ဒါ6ဒါရောမနီယာမှာတုံးလာတဲ့အနေအထားမျိုးတော့ကျွန်တော်တွေ့ရပါတယ်ဟုတ်တယ်ဆိုတော့နောက်မြန်မာအသင်းအတွက်နော်လိုအပ်နေတာကနော်ရောမတကောင်ဆိုတော့ကအဲတပတ်ကနော်ချောင်းရောမယ်ဆိုတော့သူနဲ့ရှင်ပြီးတော့လိုက်ပြီးတော့ကြည့်လို့ရမှာနော်ဘာရှိရုံမလဲပေါ့နော်ဒီတခြားဒီ free hand အနေနဲ့ကြောက်လဲဘယ်လိုပြောရမလဲဒီဘက်ကတော့အရန်မာရဲနှုတ်ဒီဂျန်ဂလာတကောင်ထွက်တားရဲဆိုတော့နောက်ကနေဘက်ကကောင်းကောင်းပေးပြီးတော့လိုက်ပြီးတော့ကျုံးနိုင်မယ်ဆိုအဆင်ပြေဆင်မဲ့လော်လီတာနှုတ်တိုင်သွားမယ်ဆိုလဲမိုက်တယ်ဗျာတကူမိုက်တာဒီရှေရိုးတွေဘာပြေးထဲတဲ့ခါမှာသူရဲ့ chest ကောင်းခောက်တားလို့ရတယ်ပြီးရဲ့သူ့ရဲ့နာမီနိုပလတ်ကြီးဘာနဲ့လုံးဝ flick guy နဲ့တွဲသုံးတဲ့ခါမှာလော်လီတာအရန်အဆင်ပြေဆိုတော့ကနှုတ် drop it လေးကိုတော့အားလုံးပြပြစုံစုံပစ်ပြီးသွားပြီပဲဖြစ်ပါတယ်ဗျာဟုတ်ပါတယ်ဆိုတော့ဒီ PA7 နဲ့ကျွန်တော်တို့ဒါဟိုဒီ Xavier နဲ့ဆိုလို့ရှိရင်တွဲလို့ကောင်းတယ်ဗောနော်ဒါလော်လီတာနဲ့အဲ့လိုမျိုးသူ့ရဲ့ဒီ Xavier Master Villain ချုပ်ထားတဲ့အချိန်မှာနောက်ကနေသူ့ရဲ့နာမီနိုပလတ်ကိုမှကျွန်တော်တို့ဒါ combo တွေတွဲလို့ရတယ်လို့ကျွန်တော် leader counter တွေဘာနဲ့လဲမိုက်တယ်ဆိုတော့ဒီပွဲစဉ်မှာတော့ဘဲမွန်းချန်ဂလာလေးရတော့ဗာပြောကျွန်တော်မြန်မာအသင်းအတွက်သဘောကျတယ်လက်ရှိကျွန်တော်တို့ဒါ NBA ပွဲစဉ်တွေမှာဆိုလို့ရှိရင်လည်းဘဲမွန်းချန်ဂလာအရန်သူ့ရဲ့ဒါ retreat တွေဘာတွေရပါဘောနော်လောက leader counter တွေနဲ့လည်းအဆင်ပြေတယ်လို့အရန်လည်း farming တစ်ခုအရန်ဒီအားလေးပိုင်းမှာလှုပ်လို့ကောင်းတယ်ကျွန်တော် hero ဗျအဲ့တော့ကြောင့်မလို့တော်တော်လေးတော့သဘောကျပါတယ်နော်ကျွန်တော်တို့မြန်မာအသင်းရဲ့ drop လေးတစ်ခုတော့ပြီးတော့ Masman နောက်ကသွားကြည့်မယ်ဆိုရင်လေဒီကီ Cambodia ဘက်ကကင်တာဝောင်းဝမ်းဒါပေမဲ့တစ်ပတ်က Juno ရဲ့ Batrix ဆိုတော့က Batrix ရဲ့ hero များတီးတဲ့အချိန်မှာ sniper မှန်ကျန်နော်မှန်မှန်လောက်နော်ကျန်ကျန်နဲ့ပြစ်လို့ရတယ်ပြီးတော့ shotgunလုံးဝ surprise တွေကျုံးလို့ရရစေ။တို့ရဲ့ပွဲစဉ်လေးကတော့စတင်လို့လာပြီဖြစ်ပါတယ်။ဆိုတော့ဒီပွဲစဉ်လေးကို casting နဲ့ချပြမှာကျွန်တော် caster ဇွဲရံနဲ့အတူပဲ caster ဘဲလိုပဲဖြစ်ပါတယ်။အဲ့တော့ okay ။ဒီပွဲကတော့စပြီဆိုတဲ့အနေအထားတစ်ခုမှာကျွန်တော်တစ်သင်းလုံးအနေနဲ့ပေါ့နော်။ဒါကျွန်တော်ဒါဘက်ကလေကျွန်တော်blue rapper ရင်စားရပြသိလား။သူရဲ့ဒီပို့ပြီးတော့ save ဖြစ်အောင်ပေါ့နော်။ blue rapper တွေပါလို့လာပြီးတော့နောက်မှာဆိုလို့ကျွန်တော် harawuza နေနဲ့တော့ rapper ကိုမှာကျွန်တော်တို့ဝမ်းဝမ်းမှပူလေးနေရဗျာ။ဒီမှာဆိုလေဒီဘက်ကချောင်းကသွားပြီးတော့နှောက်ထားတာဗျာဒီဘက် PN ရဲ့ဘက်ကိုဆိုတော့ဒီဘက်ကတော့ကျွန်တော်ဥစားနေနဲ့ကြောလောလက်စားရတယ်နော်ဆက်သင်းနေနေဆိုတော့နေသားမျိုးမှာအာသူနေနေနောက်ထပ်နော်ဘက်တွေကိုလိုက်ပြီးတော့ try မွေကျူးစားနေပုံမှာသွားကြည့်မယ်ဆိုရင်လေဒီဘက်က Ryan Minute ဒီဘက်က Felix ကတို့တွေးဆုံမှုကလည်းအရင်ကြီးတော့နော်စကားပြောလို့မရဘူးဆိုတော့ RDK ပေါ့ Nelly တာမဲတော့မတင်ဘူးလို့ပြောနေတယ် Mid Lane မှာနှစ်ကောင်နောက်ကတော့ပြန်ပတ်သွားပြီ Cambodia ဘယ်ဦးပြေးမလဲနောက်ကနေပြေးပြီးတော့မေးဖို့တော့ကျူးစားနေတယ် PA7 ကလည်း Mid ကနေပြန်ထောက်တားရဆိုတော့တေးဖို့ကတော့များပါပြီဗျာဟုတ်တယ်အဲ့တော့ Fast Lock ကတော့ကျွန်တော်တို့မြန်မာအသင်းစပြေပြီးတော့ Fine Sign နေတဲ့ data တစ်ခုမှာတစ်ခါတော့မပြည့်သေးဘူးဗျာရောက်လာဆိုတော့ဒါလည်းသူတို့နေနေ Aggressive ဆန်ဆန်သွားပြီးတော့တစ်ဖက်ကကျွန်တော်တို့ရဲ့ဒီ Jungle လာကိုသူတို့နောက်ချင်တဲ့ data တစ်ခုမှာသူတို့ပြန်ဖေးဆက်လိုက်ရတာကျွန်တော် Hero K တကောင်ဆိုတော့ rapper လည်းမပေးလိုက်ရအောင် hero k တော့ရသွားတယ်ဆိုပေမဲ့တစ်ဖက်ကကျွန်တော်တို့ walking crack ကိုကြည့်မယ်ဆိုရင်တော့ဒါတစ်ဖက်ကကျွန်တော် jungle လာပြန်ပြီးတော့ပဲစားရတဲ့တတော်လို့ပဲဆိုတာ trade လိုက်တဲ့သဘောမျိုးပေါ့နော်ဟုတ်တယ်ခုနတစ်ချက်ကောင်းရတာ PA7 mind shift ရ2 man 2 man လုံးဝချုပ်သွားတော့နောက်ကလေဒီနော် cyclone street တောက်ချော့ line မှွေရလဲမိနေတယ်ဆိုတော့အဲ့လိုနေထားမှာချင်းချင်းကိုပြန်ပြီးတော့ကြာဆုံးလိုက်ကြတာဘက်က cambodia ဘက်က hero k တကောင်ဆိုပြန်ကြည့်မယ်ဆိုရင် melee မှာလည်း mind shift တစ်ချက်ချုပ်တယ်ချက်ချက်ထက်ထောင်းထိုင်းနေပြင်ပေးခေါင်းသွန်းလုံးပြနေနေဖူးဆိုင်တိတော့ကိုင်းသွားပြီဗျာဟုတ်တယ်အဲ့တော့သူ့အနေနဲ့လည်းအရန်ကြီးအရှိ့ကိုကျွန်တော် anti shape လုံးလို့ရနေမှာတော့မဟုတ်ဘူးလဲဆိုတော့တစ်ဖက်ကကျွန်တော် PA7 ရဲ့ဒါ Master Free ရေချာမှာသူတွားပြီးတော့ stand နေတာမျိုးရှိတယ်ဆိုတော့ကြတော့เนาะအဲ့တော့ Arauza ရဲ့ level 4တော့ရသွားရေအမ Chuno เนาะအရင်ကတော့ကျွန်တော်တို့ဒါဝင်ပြီးတော့တက်ချင်တိုင်းတက်လို့မရဘူးဆိုတော့တော့เนาะကျွန်တော်ဒါတီးဖို့တော့လိုတယ်ဗျဟုတ်တယ်သူကိုယ်တိုင်လည်းရှေးလို့ပြေးပြီးတော့ထဲတဲ့ခါမှာနင်းကတော့လွဲသွားတယ်ဗျတစ်ဖက်ကလည်း Chuno နဲ့ blink ခုံတာလည်းမှန်ကန်သွားတယ်လို့ပြောလို့ရတယ် So okay တော့ရဲ့ first starter တွေရောပေါ်လာပြီဖြစ်ပါပြီဗျဒီ first starter မှာနှစ်သင်းသွားလာပြီး try ကြည့်နေဆိုမဲ့ match သာစီရထားတာကတော့ဒီဘက်ကမြန်မာတင်းတော့ finish ပဲဖြစ်တယ်ဆိုတော့ဒီဘက်က Ryan Mitchell ဘာလာတီထားမယ် review ကြည့်လေးတစ်ကောင်းတာနဲ့တွဲပြီးတော့တော့ first starter တကူကတော့မြန်မာတင်းဖြစ်တဲ့ Phoenix Esports ဖိုင်ဆိုင်သွားပြီဖြစ်ပါတယ်ဟုတ်တယ်အဲ့တော့ဒီ starter ကိုလာလို့ဆိုတော့တကယ်ပြောတာကျွန်တော် Cambodia သင်းနေတဲ့အိမ်မက်တစ်ခုပဲ Bamon ရဲ့ဒီ Jungle Emblem နဲ့လည်းဖြစ်တယ်ပြီးတော့ leader counter နဲ့ကြားမှာဒီဘက်က Harawuza Assassin Emblem နဲ့အဲ့ဒါကိုလာပြီးတော့ review ပေါ့ဖို့ဆိုတာလုံးဝကျွန်တော်မဖြစ်နိုင်တဲ့အနေအထားတစ်ခုပြကျွန်တော်စနတော့ပြောသလို farming ကိုဒီတကယ်ကြိုက်တယ်ဆိုတော့အဲ့ဒါမျိုးလေးဒီ error မှာ6 way of the dragon တကောင်နဲ့တော့မှ back attack တန်ပြီးမပွားနေတဲ့အနေအထားတစ်ခုမှာတော့ပြန်ပြီးတော့ ban တရားပြီးမှ SF ကြောင့်တော့မှ2 man လဲပြီးတော့ bloody နဲ့ town နိုင်တယ်ပဲတော့မှ down shot ကို3 leader corner တွေမှာတော့ကျွန်တော်တို့ဒါအကောင်းဆုံးတစ်ဖက်ကလည်းပြန်ပြီးတော့နောက်ကို forward လုတ်ခဲ့တယ်ဗျဟုတ်တယ်ဒီ nano plus b ရယ်ဆိုရင်ပဲဘူဆိုင်ကိုရိုင်ကသူက G1 30ပြန်ကြံ့သွားတာဆိုတော့အဲ့တော့ကျွန်တော်သူပြေးလွတ်သွားတယ်လို့ပြောလို့ရတယ်ဆိုတော့တစ်ချက်ဗတေဝင်ရမ်းလို့တဲ့ခါမှာတော်တော်လေး fine သွားတာဗျချင်းပြောရင်ဒီ mind shift ထုတ်တာတွေကလေအသက်ဝင်တယ်လို့နောက်ကတော့ဆင်းမဲခဲ့နော်နိုင်ပြီလို့ blast down တွေကလေတကယ်ကိုအသက်ဝင်လာလို့ပြောလို့ရတယ်ဆိုတော့ပေါ်လေးမှာလေနော်နေပါသူတို့ချနေတယ်လို့နောက်ထပ်ဒီ10 5 battery မှာကြောက်မြန်မာအသင်းဘက်ကနည်းနည်းလေးလက်ပူတာနေလို့မြင်ရတယ်ဗျာဒီပွဲကဟုတ်တယ်ကျွန်တော်ဒီ early intro တခုမှာတော့မြန်မာအသင်းအနေနဲ့ကတော့တော်တော်လေးတော့ကျွန်တော်တို့ mic တော့ mic နေပြီဆိုတော့ဒါလက်ရှိအနေထားမှာပေါ့နော်ကျွန်တော်တို့ဒီ first starter လေးရတာတယ် network တွေဘာတွေရောနည်းနည်းလေးတော့မစိုးကြအောင်မထပ်ပြီးတော့ဝင်နေ share okay တန်းပြီးတော့ harawuza final မှာဘာမှမဖြစ်ဘူးနောက်မှာတော့ black ကတော့ကျွန်တော်ပြေးလိုက်တယ်ဆိုရင်တစ်ဖက်ကအကုန်လုံးပတ်သွားတဲ့နေသားတစ်ခုမှဂျူနိုနော်တစ်ဖက်ကကျွန်တော်ဂျန်ဂယ်လာကြီးကိုအဆုံးတက်လိုက်တာဗျာဟာသူ့ရဲ့ဒီဖက်စင်နေကြားထဲမှာပြန်ပြီးတော့အဆုံးတက်ခံလိုက်ရဂျန်ဂယ်လာဆိုတော့အဲ့တစ်ခုကလေတော်တော်တန်သွားပြီဆိုတော့အစ်မန်ယူတာလိန်ကြီးကျော်ရှင်းထားသလိုရိုင်းမစ်ကတော့အေးဆေးပဲဗျာသူဘာမှလိုက်တော့
ฉ่าไปแล้วไม่ใช่อยู่บ่จนแล้วตัวน้องซ้องดีเล่นนี่เซมิวายเลยส่วนตัวบัดดี้เอนจอยลุคผู้กองเนี่ยฮีโร่ตะกองเปียแล้วลุนี่ทํามาอ๋อเนี่ยกูชี้ดีแล้วจูโน่ฟรีแอนบักกันโนบี7ตัวกองแล้วปองไปแล้วฮีโร่ปีชี้ได้เนาะบัดโรเก็ตแคนนี่ก็เปลี่ยนไปทุนได้นี่ไปโนแรนซิตตอลี่ก็ทุยไกวายเลยส่วนตัวตีတော့ไม่ตีทัวเกือบเปียตัวอนิเนี่ยแหละอกางตรงตัวอนิเนี่ยเซอร์ไพรส์ลงมาเลยป่ะเนาะอ๋ออินสไพร์เราพ่นบีเป็ดว่าดีแล้วเลชี่นี่ทํามาเราแมสแมนเนี่ยก็ชื่อเมย์ตัวเราบักกันจูโน่อ่ะดาฮีโร่เก็ตตะกองยาซะตัวตัวถั่วละแอมบลันอ่ะเลยวูมาสเตอร์เนี่ยส่วนตัวจอมบลูดาဒီ item မြန်ထွက်လီ damage ကပို့ပြီးတော့ပါနေတယ်အဲ့တော့ကြောင့်မို့လို့တော်တော်လေးတော့ဒါအဆင်ပြေတယ်ဆိုတော့ battery နဲ့လည်းအရန် live ဖတ်တဲ့ emblem တစ်ခုလို့ပြောလို့ရတယ်နောက်ထပ်ကျွန်တော်တို့ second တာတဲ့ဖတ်ပြီးတော့ပေါ်နေပြီကျွန်တော်ဒီမှာအသင်း fear စတင်ပြီးတော့ try နေတဲ့အချိန်မှာတစ်ဖက်မှာလည်းလာပြီးတော့ကြည့်နေကြတယ်ဗျဟုတ်တယ်ဆိုရင်နောက်မှာ damage plus ပြီးတော့ town rise ဆိုရင်နောက်မှာ bless ကြီးနဲ့ရသွားရတယ်တော့နောက်မှာလည်း mindset ပြီးချုပ်ချက်တီးကြားရဲမှာတော့ဘိုးဆိုင်တစ်ကောင်ချောင်းထပ်ပြီးတော့ base လိုက်ပြန်ပြီးတော့ run line နေနေနောက်ကိုပြန်ပြီးတော့ဖတ်ထားပြီဆိုရှင်းပြောရင်တော့တတ်တယ်နှစ်ချိန်လုံးကတော့တော့မြန်မာအသင်းရဲ့လက်ထဲမှာပဲတော့ရှိနေသေးပဲဘလုံးမောက်လာလူးလို့မရရင်နဲ့တော့ပွဲစဉ်လေးရဲ့ network ကလည်း 2K goalie လောက်ထိကိုမြန်မာဘက်ကိုဆင်းလိုက်ပဲဖြစ်ပါတယ်ဟုတ်ပါတယ်အခုဆိုရင်လည်း online မှာထပ်ပြီးတော့ 3-1 နေကျွန်တော်တို့တခါတည်း aim ကိုချိုးသားနေတယ်တစ်ဖက်မှာတော့ကျွန်တော်ပြန်ပြီးတော့နောက်မှာ bash လမ်းချုပ်ပေးထားပြီမြဲအရှမ်းကြီးဝင်လို့မရတာတခုကကျွန်တော်ခရီးရမပါတော့ဘူးအဲ့ဒါ tower damage တွေလည်းရှိနေတယ်အပေါ်မှာလည်းကျွန်တော်တို့ဒါ knock out strike တွေကျွန်တော် boss mid နေနဲ့ထပ်ပြီးပေးထားရင်နောက်မှာပတ်ဝင်လာတာ fade ရတဲ့ကောင်ဆက်မှာတော့ smider star ball ပါပေးပြီးတော့ forward နေရတဲ့အနေဒါတခုမှာ fade ရ down shot ကို light ကြည့်နေ leader counter ပါပေးပြီးတော့ပဲ goal crit ကိုပါထပ်ပြီးတော့ကျွန်တော်တို့ဒါပိုင်ဆိုင်သွားတာပဲဖြစ်ပါတယ် goal ဘာမှမပေးတာဗျာတိလာရရင် objective အကုန်လုံးယူတယ်ဆိုအဲ့ဒါတွေကလည်းဘာမှသွားတာမလဲဆိုလေကင်းရောက်လာလေ goal ခွာချက်တွေကစကားပြောလာလိမ့်မယ်ပြီးတော့ PA7 လေကင်းကြိုက်သူ mindset ပြီးချုပ်တာရင်းနဲ့ဒီ drowning light တွေကတကယ်လို့လုံးဖြစ်လာပြီလို့ပြောရင်တော့နော်ဘောကနော်ဖမ်းနေလိုက်ပြီးတော့တင်ထားရဆိုပေမဲ့ရာနိုင်းနေနေ AC ပဲဗျနောက်ကိုတော့ပြန်ပြီးထွက်သွားနိုင်တယ်သူကိုရန်ကလေဂျူလီယန်ဖြစ်နေတဲ့အတွက်အင်မြူကပါတယ်ဆိုအဲ့ဒါကြောင့်အရင်လေးအလုံးမဖြစ်ခဲ့ဘူးဗျဟုတ်တယ်အဲ့တော့ဂျူလီယန်ဆိုရဲဟီးရိုးကအာလီဘိုင်းမှာဒါအရန်လုံးလုံးလို့ကောင်းတဲ့ဟီးရိုးဆိုပေမဲ့လက်ရှိမှာတော့နည်းနည်းလေးတော့သူ့အနေနဲ့အဆင်မပြေဘူးကြာနော်ညီမအသေးနဲ့တွေ့တဲ့ခါမျိုးမှာအဲ့တော့အလဲမှာလည်းကျွန်တော်ဒါ3-0လောက်ထိလာပြီးတော့ကြည်နေတယ်မေကာဖက်ချာပါတယ်တော့ရာဘလောက်တွေးရှော့နေနေပဲကျွန်တော်တို့ရဲ့ဒါ Twin Esports အနေနဲ့ကတော့ဒါ network ကလည်းတာတယ်လက်ရှိပွဲကစားချိန်5မိနစ်ကျော်6မိနစ်ဝန်းကျင်မှာတော့တော်တော်လေးကိုကျွန်တော်ဒါဟီးရိုးကေး3ကောင်နဲ့အဆင်ပြေနေခဲ့ပြီဗျဟုတ်တယ် network ပိုင်းရောဟီးရိုးကေးပိုင်းရောညီမဘက်ကိုစစ်စစ်နေနေဂိမ်းနံပါတ် 1 အနိုင်ပွဲရနော်ကျွန်တော်ညီမတင်းဖြစ်ဖို့တော့နည်းနည်းပါတော့မျောလင်းလို့ရနေပြီဆိုရင်နေသားမျိုးမှာတော့ million first shower တခုပဲချိုးဖို့သူတို့နေနဲ့စူးစမ်းနေတာဆိုတော့ free ရတော့ sin bay pa 7အကုန်လုံးထောက်တော့ထောက်ပေးထားရဲ့ဗျာတော့ item မှာတော့သွားကြည့်မယ်ဆိုရင်ဒီဘက် horror user အနေနဲ့ကျော် hand strike ပြီးထားရဲ့ဒါပေမဲ့ million မှာဘတ်တရသွားပြစ်နေတဲ့ဘိုးတိုင်းတစ်ကောင်တဝဲတော့တင်းနေဆိုမဲ့ leader ကောင်နာကြီးဂျားရဲမှာသူပြန်ပြီးတော့ pay ဆက်လိုက်ရတယ် hero king 4 count တိကိုပိုင်ဆိုင်သွားတာ phoenix esport ပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့သူနေတဲ့ဒါတစ်ဖက်ကဘိုးဆိုင်သူ initiate တွေလုပ်ပေးတယ်သူရဲ့ဒီ can ပေးတယ်ဆိုတဲ့အနေထားတွေလုတ်ပေးတယ်ဆိုပေမဲ့လည်းတစ်ဖက်ကကျွန်တော်တို့ damage တွေကအများများရတယ်ပြီးတော့သူကန်တိုင်းကျွန်တော်နောက်မှာ bucket damage ကထင်သလောက်မပေးနိုင်နေတာကိုတွေ့ရတယ်ဟာရူတာအနေနဲ့လည်းတစ်ခါသေးရတဲ့အတွက်ကြောင့်ပြီးသူလည်း damage လောက်ကြီးမပေးနိုင်ဘူးအဲ့တော့လက်ရှိမှာတော့ကျွန်တော်နောက်ထပ်ပုံလေးရဲ့သက်သာတွေကကျွန်တော်တို့ပေးရနေတယ်ပိုင်ဆိုင်ဝိုင်းတော့ပါအလဲမှာဆက်ပြီး down line တွေကြားထဲမှာပဲလောကဟီးရိုးကြီးတွေရချိုးလို့ပါထပ်ပြီးတော့ရနေတယ်ပဲတစ်ကောင်လောက်တော့ထကြရအောင်မြေက fast tower တစ်ခုနောက်မှာတော့ထပ်ပြီးတော့ချုပ်ထားပြီး master free ကြားမှာကျွန်တော် run line နောက်ကို forward တွေလုံနေတယ် make up ဒါနောက်ထပ် second tower တော့ low ပါကျွန်တော်မြန်မာအသင်းအနေနဲ့ထပ်ပြီးတော့ကျွန်တော်ရတော့တွေးချော့နေခဲ့ပြီဗျဟုတ်တယ်လိုတော့လိုချင်နေရဆိုမဲ့ဒီ tower ကလည်းအရင်စောစီးတဲ့အတွက်ချိုးလို့ကမလွယ်သေးဘူးဒီ7 minute timing လောက်တစ်ခုမှကျွန်တော် second tower ကိုချိုးဖို့ကျွန်တော်သူ့ရဲ့ sheet လေး original sheet တစ်ခုကရှိသေးတယ်ဗျဆိုတော့အရင်လိုက်ချိုးလို့မရဘူးဒါပေမဲ့ကိုရှိတဲ့ကောင်အပြီးမှာတော့အပေါ်လေးက first tower တစ်ခုပါသူတို့ထပ် try မယ်ဆိုရင်လည်းရပါတယ်အဲ first tower တော့ဟုတ်တယ်အဲ့တော့ tower နေထားရလည်းတော်တော်လေးအဆင်ပြေနေပြီဒါနဲ့ပါဆိုကျွန်တော်တို့ဒါ3လုံးလောက်ထိပိုင်ဆိုင်သွားတဲ့နေထားတစ်ခုမှနောက်ထပ်ကျွန်တော်အပေါ်လမ်းကကျွန်တော် second tower ကိုထောက်ဝင်ကိုချိုးသားနေရဒီဘက်မှာလည်း sin bay ထောက်ပေးတဲ့နေထားမှာဒီဘက်မှာတော့ကျွန်တော် smaria လာပြီးတော့ထိန်းတော့ထိန်းနေစားဖို့ပါပေးရပါမယ်ဒီဘက်မှာချောင်းပြတ်ပြီးတော့ကန်သွားတဲ့အနေထားတစ်ခုမှတစ်ဖက်မှာပါသွားတဲ့ save တကောနောက်မှာ cross through တော့ပွင့်သွားရင်းနဲ့ပဲသူတို့ပြန်ပေးလိုက်ရတယ်ဒါလည်းတစ်ဖက်ကကျွန်4ယောက်လောက်ထိလာပြီးတော့မှပြန်ပြီးတော့ cover လုပ်သွားတဲ့အနေထားတစ်ခုမှတော့ကျွန်တော်တို့ဘက်ကဒါ hero k တကောင်တော့စတင်ပြီးတော့ခွင့်ပြုလိုက်ရပြီဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်မှာဒီမှာ boss man ကသူ့အနေနဲ့rhyme ပဲပေါ့နော် rhyme နေနေကတော့သူ့အနေနဲ့ဒီထွက်သွားတဲ့ item ကနော် dominate ice drawer ကတပတ်ကနော် ismail တိုင်းလည်းလည်းရှင်ပြီးတော့နော်ထိုးလို့လည်းရလည်ပြီနောက်တစ်ပြန်ကြည့်ရမှာသူတပတ် team fight တွေမှာလိုက်ပြီးတော့ join နိုင်တဲ့နေသားတစ်ခုဖြစ်သွားပြီကသူလိမ့်လဲသူကြောင်းနိုင်လို့အဆင်ပြေသလိုနောက်ထပ်လိမ့်နေပါသူလိုက်ပြီးတော့ရှင်းဖိထားနိုင်တဲ့နေသားတစ်ခုကသူသာဘတ်တင် join လင်ဝဝန်ကနည်းနည်းလေးပို့ပြီးတော့ဂယူ site ကမထင်မှာပါလာပါဗျာဟုတ်တယ်ဆော့ဝဝန်အနေနဲ့တော့လက်ရှိအခြေအနေထိတော့ကျွန်တော်တို့ဒါ ram sit အနေနဲ့အန်တက်ပြကစားနေတာဒါပေမဲ့သူရဲ့ level 9မှာကိုရီဘက်ကဒါ max man က level 10ဖြစ်နေပြီပေါ့နော်ဂျူဒိုအနေနဲ့ဆော့ဒါကွာချက်လေးတော့ရှိတယ်ဒါပေမဲ့လည်းကျွန်တော်ဝဝန် straight hero ကနောက်ပိုင်းဒီရောက်လာလို့ item တွေပြန်ပါလာပြီးတော့နှစ်ကွက်သုံးကွက်လောက်ပါလာပြီသူရဲ့ cross bow ကကျွန်တော်အန်ဒီရတော့များတယ်ဟုတ်တယ်အဲ့အတွက်ကြောင့်မို့လို့တော့ဒါဒီ truck က max man ကိုနည်းနည်းလေးကျွန်တော်တို့ဘက်ကနေပြီးတော့နော်တွားပြီးတော့ aim မယ်ဆိုပို့ပြီးတော့ကောင်းမယ်ဗျအဲ့တော့နှစ်ကောင်ပြီးပြီးတော့ထိန်းတော့ထိန်းထားရခြင်းနဲ့ဆိုရင်ပဲလေ rhyme ကတော်တော်လေးကိုတိတယ်ဗျာဒီလာတာ run ဖွင့်ပြီးလာတာအစားတိတယ်ဒီတို့ဘယ်လိုပြောမလဲ movement speed ပြန်တင်ပြီးတော့ပဲနောက်ကိုပြန်ပြီးတော့ဖတ်သွားခဲ့တယ်ဆိုတော့ hero king ကိုမရလိုက်ပြန်ပြန်ကြည့်မယ်ဆိုရင်အောက်လေးကတော့အတိုက်ပါ ismarita တကောင်နေပဲရိုနီမှာဖွင့်ထားတယ်၄ကောင်လုံးရဲ့ဂျားထဲမှာညက်နေတာ ismarita တကောင်နေ
Not to count it, or choke never. But two ten, eh? So I, as Maria, do I have your vision of Paul Ivy? Or an hour to Pamara, or Juno, she is so many three objective to Kua. So low, can be a young lady, but your Phoenix and your darling again, my canet, or Ruta, you chamber to Kuba. Not to Pamara, or she need to join, Labido. They over, not to be low, Maduro, and they over, Tavio, to push him, my lonely, or John Paca, or Camoria, thing, so. အဲ့နေရာမှာထပ်ပြီးတော့ကြည့်ရမယ်ဆိုတော့အပေါ်လဲစကန်ကတော့ကျွန်တော်ပြီးတော့မပေးရတော့ပါဘူးเนาะသွားပြီးတော့ဒီဖန်နေပြီးတော့အဲ့လိုနေထားမှာပြီးရနေတယ်တပတ်ကတော့ချန်ပြီးတော့တောက်လျှောက်လိုက်ပြီးမှုတ်မှုတ်ထားတဲ့ကလုံးနေဆိုတော့သူတို့နေနဲ့ပတ်တင်း အဲ့တော့လော်ရီကတော့ဒီအပေါ်မှာထပ်လာပြီးအဲ့မက်ကစကန်တာဝါလမ်းပြီးတော့ချတ်တဲ့တင်းပြီးတော့ကြာပါနောက်ထပ်ဒါဟီရိုကီတကောင်ထပ်ပြီးတော့ပဲကျွန်တော်တို့ဓမ္မအသင်းပိုင်ဆိုင်ဝိုင်းနောက်မှာဖိုးဝတ်ဒ်ဖိုက်တော့ရီရလေပေါ်မှာထပ်ပြီးတက်လာနေတဲ့အနေအထားတစ်ခုကျွန်တော်ကမ်ဘောဒီးယားအသင်းဘယ်လိုများဖြည့်ရှင်းပြမလဲပေါ့နော်ထပ်ပြီးတော့ကြည့်အောင်ပါပါဒီလောက်ကျော်ဘယ်သူမှတ
ပြီးတော့ကက်တင်လောက်ထားတဲ့အနေအထားတစ်ခုမှာတော့ဒါတာဝါရဲ့ကျွန်တော်တို့ဒါ create pressure ကတော့နည်းနည်းတော့တတ်တာပဲကံမော်ရီယာအနေနဲ့သူတို့ဒီ first loss ဆိုတဲ့အတွက်ကြောင့်မလို့လေသူတို့တွေအနေနဲ့ AC C ပဲပေါ့နော်ရှင်းလိုက်တယ်ဒါလည်းတစ်ဖက်ကကျွန်တော်တို့ battle ကို initiate ပေးမဲ့ဘယ်လိုပြောမလဲဒီ stand on I'm a fear not to be damaged တွေကလုံးဝကိတ်နေတာဆိုတော့ဟီရိုကီယာဒီရှင်းပြောရရင်အရင်ကွာဟာနေတယ်81ဆိုတဲ့အနေအထားတစ်ခုမှာကျွန်တော်တို့ရဲ့မြန်မာအသင်းတကယ်ကိုဂိမ်းနဲ့ပေါ့မှာတကယ်ကိုအားရတယ်ဗျာသိလားဟုတ်တယ်တကယ်ကိုအားရစရာချီအောင်ကိုစော့ပြနေတယ်မြန်မာအသင်းနေနေကြော်လေစီယူဇွန်ကိုရန်ကို pressure ပေးနိုင်တာလို့မြင်ရတယ်ဆို first tower တစ်ခုနဲ့သူတို့ try နိုင်လိုက်တာ second tower နှစ်တိုင်ဗျာဆိုဒါပေမဲ့ only second tower ရဲ့ ismail တိုင်းเนาะဒီလိမ္မာပါနဲ့မှုကြောင့်တော့မရလိုက်ဘူးဒါပေမဲ့သူတို့တက်လာမဲ့ creep တစ်ကောင်တွေတော့မရရအောင်ယူအောင်ပါပဲဗျာဟုတ်တယ်အဲ့တော့ဒါ chuno နေနဲ့လည်း damage တော်တော်ထွက်နေပြီ level လည်းတက်ထင်းရောက်နေသူတို့သူရဲ့ kd ကလည်း203ဆိုတော့ online second tower တော့သွားပြီးတော့ယူနေပါပြီကျွန်တော်တို့ထပ်ပြီးတော့အဲ့ချိန်မှာတစ်ဖက်ကတစ်ဖက်ဘူးအရေးရောင်လေးတော့မြင်တွေ့နေရတယ်ဒါပေမဲ့ဘေးရရပ်ပတ်နာချုပ်နေမှလည်းအများကြီးပဲဆိုတော့တကြောင်မလို့ဒါကျွန်တော် online second tower ပါထပ်ပြီးတော့ပိုင်းဆိုင်ဝိုင်းနေပဲ total tower 6လုံးလောက်အထိကိုကျွန်တော်မြန်မာတင်းပိုင်းဆိုင်ထားတဲ့အနေအထားတစ်ခုမှာဒါထပ်ယူဖို့ tower ကြီးရဲ့လည်းအများကြီးမကြံတော့ဘူးဗျ။အများကြီးမကြံတော့ဘူးရှေ့မှာမဲက3လိမ့်နဲ့သူ tower ring တစ်ခုပဲကြံတော့တာ။ straight နေထားမှာ rush ဟိုးရောင်ကြီး run set ကတော်တော်နာတာ draw လေးလက်ကန်ကောင်းလို့ကစီလေးလွဲဝိုင်းဆွေးနေတာမျိုးမှာမဲမှာတော့ဒီ creep တစ်ကောင်နဲ့တက်လာရင်တော့မဲက tower လေးကိုချိုးဖို့တော့ကြိုးစားရင်တော့ blast ပဲထပ်ပြီးတင်နေ ismail တော့ဂျာမွန်တောက်ချောက်အချမော်တော့ဘိုင်းချက်ပြီးချုပ်တိုင်းနေတော့ဝေးတော့ကိုပြန်ပြီး stand နေပေးကန်ထားတဲ့ကြားထဲမှာဘသူမှတော့ပြတ်သွားခြင်းကိုမရှိလိုက်ဘူးဆိုပေမဲ့ဒီဘက်ကိုလေတော့ရလိုက်တာမဲကလိန်တလိန်ဗျာဟုတ်တယ်အဲ့တော့ဘသူမှမပြတ်သွားဘူးဆိုပြန်ကျွန်တော်တို့ကပို့ပြီးတော့တန်ဖို့ရှိတဲ့ကျွန်တော်မဲကတာဝါတလိန်ကိုရလိုက်တာဒါလည်းကျွန်တော်တစ်ဖက်ကကျွန်တော်ဒီ simple အနေနဲ့သူ့ရဲ့ black ကိုပေါ့နော်ဒါရှိမှာခင်းထားတဲ့အချိန်မှာတစ်ဖက်ကဘယ်သူမှဝင်မလာရေမိွားရင်လေအဲ့နားမှာကျွန်တော် hero k တွေပေးရမှာပဲအဲ့တော့ဝင်မလာအောင်လို့ကျွန်တော် black နဲ့ထိန်းထားပြီးတော့မှသူ tower ကိုကျွန်တော်ဒီယူပြောက်ရတာလေးကလည်းတော်တော်လေးတော့မိုက်တယ်ဆိုတော့ဒါ second tower ပါတယ်အဲ့ဒီပုံစံလေးနဲ့သူတို့ယူခဲ့တာโอเคအဲ့တော့နောက်ထပ်ကျွန်တော်တို့ law ကတော့ထပ်ပြီးတော့ပဲပေါ်လာပါပြီဒီ second law မှာတော့ကျွန်တော်ရဲ့ဒါမြန်မာသင်းအနေနဲ့ကတော့တော်တော်လေး position ကောင်းကောင်းရတာတူတာ law ကိုလည်းထပ်ပြီးတော့ရဖို့အတွက် chance ကအရင်များတယ်ဗျာကယ်ဘိုရီယာဘက်ကိုကြည့်မယ်ဆိုရင်တစ်ချက်သူတို့ရဲ့ဂျန်ဂလာဖြစ်တဲ့ဟော်ရဘူးစားဘလုံးမောက်ခေါင်းတိုးလို့မရဘူးဟီရိုကိတကောင်းမှမပိုင်စားထားသေးတဲ့အပြင်နှစ်ခါလောက်တောင်သူတို့တည်ထားရမျိုးတွေ့ရတယ်ဆိုတော့ဒီ second tower က second tower ဒီတော့ဘယ်လိုလဲ load ပေါင်ကလေတော့မြန်မာအသင်းတော့တည်ကြပါဘူးဒါပေမဲ့ဝဝန်ကတော့ online ကတော့ second tower ကိုလာချိုးရင်လည်းသူ Ryan Mickey ထိုးချက်တိကြမှာဝေးချက်ဖွင့်သွားပြီဆိုတော့ cross ကတက်ပါလား Ryan Mickey တောက်ချက်ပြီးတော့တက်တိုင်းသူမသိရောမသိတော့တော့ PA seven တော့သုံးသက်ပေးလိုက်ရပဲ make a key ပိုင်ဆိုင်သွားပြီပဲဖြစ်ပါရဲ့ဗျာဟာသူ PA seven အစိုးရရှိတယ်ဒါပေမဲ့တမင်ညိနေတာလုံးဝလုံးဝလိုကွက်တီပဲလိုအပ်တဲ့အချိန်ကြမှာသူအနေနဲ့ဝင်ပြီးတော့ပဲเนาะသုံးတက်သွားတာလေးကတော်တော်လေးမိုက်တယ်အဲ့တော့ဝဝန်အနေနဲ့လည်းသူ inspire နဲ့ပါထည့်ပြီးပြစ်တယ်ဆိုပေမဲ့သူရဲ့ damage ကတစ်ဖက်ကကျွန်တော်တို့ hero k ကိုရဖို့အတွက်ကလုံးဝမလုံလောက်နေကြတာမျိုးတော့တွေ့ရတဲ့အနေအထားတစ်ခုမှာတော့ဒါသူကိုယ်တိုင်ပြန်ပြီးတော့ပေးလိုက်ရတယ်ဗျာเนาะအဲ့တော့လက်ရှိမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နောက်တစ် second လို့ရလဲတက်လာပြီအဲ့တော့ကျွန်တော်မြန်မာအသင်းအနေနဲ့မဲကတလိန်လေးချိုးပြီးတော့ရတာတဲ့အနေအထားတစ်ခုမှာဒီ second lawyer เนี่ยปวยโอ้ตะคาเรอั้นไหนวาบุสรเอาเราจะลงว่ายงจีนี่เลยป่ะติล่ะจีนี่เลยเดี๋ยวดิ second lawyer เนี่ยลงว่าเราละๆๆตัดลาดิดรอนนี่ไลท์ดิแล้วก็ shotgun timing มาเคลนสปีดแทบจะย่าไล่ไปรอนไอเทมดิบ่ออไทม์เลยไปออนไลน์อ่ะเมกาบ่ทัดไดรฟ์หมู่จู้ซ่านี่แกยิงเนี่ยโบซ้ายแกแจกก็แกนหมู่จู้ซ่านี่แล้วก็ใส่ดิโนติงกันได้เมลีมาเลยโดย่าเวนสไนเปอร์นี่จ้าเอ๋มาแล้วแต่โดเรซิปเปลี่ยนพี่แล้วปี้ได้ดิลงว่าเราตีตลอดไกลเนี่ยโดไกลโดได้โดไรเมกเกโดเจดิจ้าเอ๋มาตะจุนี่มาเก้จ่ายเนี่ยดรอนนี่ล่ะทรอโอลี่เตยย้ายตัวเองเนี่ยเกมนัมเบอร์1ฟีนิกซ์อีสปอร์ตအောင်ဆောင်ဆိုင်နဲ့အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ဒါ hero key တော့မှာပဲတကောင်ပဲဖေးလိုက်ရတယ်အဲ့တော့